ကျွန်တော်ကတော့ဒါရိုက်တာကိုပေါ့ပါကျွန်တော်လက်ရှိတော့အခုခရီနီကိုရောက်နေတာပေါ့နော်အရင်တုန်းကတော့ကျွန်တော်ကင်းပြည်နယ်တက်မာခွန်မာနေတယ်ပေါ့ဟို2023 12လပိုင်းကနေစပြီးတည်းခရီနီဘက်ကိုရောက်လာတာဟာဒါအခုထိပေါ့နော်အဲ့တော့ဒီခရီနီမှာရောက်လာတာကတော့အရင်တုန်းကတော့ခရီမာနေပြီးတော့ဒေါ်လာရေးအတွက်လိုအပ်တဲ့နေရာတွေကိုလည်းပံ့ပိုးသလိုအဲ့ဒေတာမှာရှိတဲ့လိုအပ်ချက်တွေကိုလည်းနိုင်တဲ့လောက်ကူတယ်ပေါ့နော်အဲ့လိုပံ့ပိုးအခုဒီတော့2023နှစ်ကုန်နဲ့2024တော့ဒါခရီနီဘက်ကိုဆက်ပြီးတော့ခြိတက်လာတာပေါ့အဲ့တော့ဒီဒေါ်လာရေးအတွက်လိုအပ်တာတွေလည်းဝိုင်းကူဖို့ပေါ့ရှင်ပြီးတော့လည်းကျွန်တော်ရဲ့ဒီမှတ်တမ်းရုပ်ရှင်ဒေါ်လာရေးရဲ့ဒီဖြစ်စဉ်တွေကိုကိုကိုတိုင်းရိုက်ကူးမှတ်တမ်းတင်တဲ့ရုပ်ရှင်ကိုလည်းတောက်လျှောက်ရိုက်နေတာဖြစ်တဲ့အတွက်အဲ့ဒီရုပ်တွေအတွက်လည်းအဲ့ဒီရုပ်ရှင်လည်းရိုက်ရင်းဒေါ်လာရေးအတွက်လည်းကူရင်းပေါ့ဒီမှာတော့ခရီနီမှာတော့မြို့သိန်းစခန်းသိန်းတွေကိုဒီဒေတာမှာရှိနေတဲ့ ERO တွေနဲ့တပ်ပေါင်းစုတွေနဲ့အတူတူCC လုံးလုံးပေါင်းစီပြီးတော့တိုက်ပြီးတော့မြို့တွေသိမ်းထားတာတွေစခန်းတွေသိမ်းတာတွေအများကြီးတွေ့ရတယ်ပေါ့လေရှိနေတယ်ပေါ့လေအဲ့တော့ဒီမှာရှိနေတဲ့ ERO တွေရောဒေါ်လာရေးအင်အားစုတွေအကုန်လုံးရဲ့ဒီစုပေါင်းမှုပေါ့လေစုပေါင်းမှုရဲ့အဖြေပေါ့လေစုပေါင်းမှုရဲ့အဖြေကဒီဘက်မှာလက်တွေ့ကြကြလည်းရှိနေတယ်နောက်ပြီးတော့အုတ်ချုပ်ရေးဆိုဆိုလည်းအုတ်ချုပ်ရေးဘိုင်းနေလည်းသူတို့တွေဆက်ပြီးတော့သွားနေတယ်ပြီးလို့ရှိရင်ဆစ်ဆောင်ဆိုလည်းဆစ်ဆောင်တွေရဲ့အခန်းကဏ္ဍတွေနောက်ပြီးတော့ဒီဘက်မှာရှိနေတဲ့ပညာရေးပေါ့ပညာရေးနဲ့ပတ်သက်ပြီးတော့ပြီးလို့ရှိရင်ကျန်းမာရေးနဲ့ပတ်သက်တဲ့ဒါဆေးရုံတွေပြည်သူတွေအတွက်လိုအပ်ချက်တေကိုဆေးရုံအစ်တေစောက်တယ်ဆရာဝန်တွေ CDM တွေကကျမ်းမာရေးဆောင်ရှောက်မှုတွေရဲဘော်တွေအတွက်ကောပြည်သူတွေအတွက်ကောလုပ်နေတာတွေကတော့အများကြီးကိုတွေ့ရတယ်ပေါ့လေကျွန်တော်အကုန်လုံးပြောရမယ်ဆိုရင် Green ပြည်နယ်ဆိုရင်တပြည်နယ်လုံးလိုလိုကိုကျွန်တော်ဒီ4လ5လအတွင်းမှာကျွန်တော်ရောက်ခဲ့ပြီးပြီပေါ့လေအဲ့တော့ဟိုဘက်ကရှမ်းတောင်တို့ဘောက်တောင်ရောက်ခဲ့ပြီဆိုဒီထဲမှာတော့တည်တင်းတောက်လည်းတည်တယ်မြင်တင်းတောက်လည်းမြင်ရတဲ့အချိန်ကိုခြုံပြီးပြောရမယ်ဆိုရင်တော့ဒီမှာရှိနေတဲ့ဒါပေါင်းစုအားလုံးပေါ့အဖွဲ့အစည်းတွေအားလုံးကဟိုဘလူးကောမလဲတီးကြစီတက်တက်ခေါင်းစဉ်တစ်ခုအောက်မှာမဟုတ်ဖဲနဲ့ခေါင်းစဉ်တစ်ခုချင်းစီမှာမဟုတ်ဖဲနဲ့ခေါင်းစဉ်တစ်ခုအောက်ကနေသွားနေတဲ့ပုံစံမျိုးတွေတွေ့ရတယ်ပေါ့အားရဆုံးဗာမျက်ဖြစ်မလဲဆိုတော့ဒီဘက်မှာရှိနေတဲ့အလိုမျိုးသိန်းစခန်းသိန်းတွေရဲ့အခြေအနေတွေပေါ့နော်ကျွန်တော်တို့ဒီမှာဆိုလဲဆိုးမိုးထားတဲ့နေရာတွေကလည်းစပီဒီကလည်းအခြေအကြီးတွေရှိတဲ့အတွက်ဒီမှာတနေမြေနဲ့တနေတစ်မျိုးနဲ့တစ်မျိုးသွားတဲ့ဟာမှာဆိုလို့ရှိရင်လည်းတော်တော်များများကိုဆိုးမိုးထားတာဖြစ်တဲ့အတွက်တော့စီရေးအရာလည်းအများကြီးအားသာချက်တွေရှိတယ်နောက်ထပ်လည်းစီရေးအားသာစရာရှိတဲ့ကိစ္စမျိုးတွေလည်းမကြခင်မှာထပ်ပြီးတော့ပြည်သူတွေကိုလက်ဆောင်ဒီမဲ့အခြေအနေမျိုးတွေလည်းဒီဘက်မှာအားလုံးစုပေါင်းပြီးတော့လုပ်နေကြတဲ့ဟာလေးလည်းတွေ့ရတော့စီရေးရတော့နံပါတ်1ကတော့ကျွန်တော်တို့ကအာဏာရှင်ပြုတ်ကြဖို့အတွက်ဥတီနေတာဖြစ်တဲ့အတွက်စီရေးကနံပါတ်1ပေါ့နော်စီရေးကနံပါတ်1ဖြစ်တဲ့အတွက်စီရေးမှာတော့ဒီဘက်မှာအားသာချက်တွေကတော့အများကြီးရှိတယ်အဲ့တော့သူတို့ဘက်ကလည်းကြာဆုံးတာတွေအများကြီးရှိသလိုကိုယ့်ဘက်ကပြည့်ဆက်ရတဲ့ရဲဘော်တွေလည်းရှိတယ်ပေါ့လေကိုမျက်စိရှိမှရမယ်ပြီးခဲ့တဲ့တိုက်ပွဲတွေတုန်းကဆိုရင်လည်းအဲ့လိုကြာသွားတဲ့ရဲဘော်တွေတွေ့ရတယ်နောက်ပြီးတော့ဒန်ရမိုင်းထီးတဲ့ရဲဘော်တွေလည်းကိုမျက်စိရှိမှပဲတွေ့ကြရတော့လဲစိတ်မကောင်းဘူးဒါပေမဲ့သူတို့ဘက်နဲ့ကိုဘက်နဲ့ရဲ့ကြာဆုံးတဲ့အရေးအတွက်ကိုတွက်ကြည့်မယ်ဆိုရင်တော့ကိုဘက်ကတော့နည်းတယ်ဆိုပေမဲ့လည်းကိုဘက်ကတယောက်ချင်းစီကြာဆုံးသွားတဲ့အတွက်တော့တမိုးရှိရလေနှမျောတယ်ပေါ့နော်အဲ့ဒါလေးတော့စိတ်မကောင်းဖြစ်ရတာပေါ့လေအဲ့တော့ဒေါ်လာရေးကတနိုင်ငံလုံးရဲ့ခြုံပြီးတော့သတင်းတွေအကုန်လုံးကြည့်ရတဲ့စရဲရတို့တွေကတူမီတွေနဲ့ .22 တွေနဲ့ပဲဒေါ်လာရေးကိုစခဲ့ကြတဲ့အချိန်ဒီမှာလဲဟိုချင်းမှာဖြစ်သလိုဟိုသခိုင်းနေမှာဖြစ်သလိုခရီးနီမှာလဲဒီလိုပဲပေါ့တနိုင်ငံလုံးမှာတော့တနိုင်ငံလုံးမှာတော့ဒေါ်လာရေးကတော့အပြိုင်တူစကြတယ်လက်နက်ကင်ဒေါ်လာရေးကပြိုင်တူဖြစ်တာအောင်ပြိုင်တူဖြစ်ကြတော့ပြိုင်တူစကြတယ်အဲ့ဒီဒီမှာမှဒီဘက်မှာကြတော့ခရီးနီမှာဘာဖြစ်တာလဲဆိုတော့ဒါစစ်ကြောင်းထိုးလာတဲ့ဒီနမ်ဖဲလာနံဖဲဘက်မှာဆိုရင်စစ်ကြောင်းထိုးလာတဲ့ဟာတွေအများကြီးကို
ဟိုတုတ်တင်ရှင်းလင်းလိုက်နိုင်တဲ့ကိစ္စတွေကဒါဆိုလက်နဲ့အင်အားလဲလက်နဲ့ဆိုလဲအများကြီးရှိတာမဟုတ်ကောင်းကောင်းကန်ကန်လဲရှိတာမဟုတ်ဒီဒူမီတို့ပိုင်ဒူးဒူးတို့နဲ့တင်မဲ့အဲအများကြီးကိုဖြတ်တော့တင်စီလိုက်နိုင်တဲ့ဟာတွေလဲအဲတွေ့ရတော့အဲမရောက်ခင်က green ကိုကြားနေရတဲ့အတန်နဲ့ရောက်နေရတဲ့အကြာရောက်နေတဲ့အချိန်မှာကြားနေရတဲ့အတန်တွေကတော့ဒီဘက်မှာစီရေးရအားလုံးညီညွတ်ညွတ်နဲ့အဲအောင်ပွဲတွေအများကြီးကိုလှုပ်ဆောင်ထားတာတွေတွေ့ရတယ်အခုဆက်ပြီးတော့လဲအခုစူးစမ်းနေကြတာတွေတွေ့နေမြင်နေရတယ်ဆိုတော့အဲဟိုဖြစ်ပါတယ်အဆင်ပြေတယ်လို့ပြောရမှာပေါ့နော်အဲပြီးလို့ရှိရင်လဲဒီတက်ပို့တဲ့လွတ်မြောက်မှုတွေအသိမကြခင်မှာခရီးနီမှာထပ်ရလိမ့်မယ်လို့လဲထင်ပါတယ်အကူဟာကဒီအဖွဲ့အစည်းတွေပေါ့ဥမာအရင်တော့ KA ရှိမယ်အမှ KNPLF ရှိမယ်အများကြီးပါပဲနောက်ပြီးတော့အဲ JW ရှိတယ်ဟာလား KNDF ရှိတယ် BDF ရှိတယ်ပေါ့လေဒီမှာရှိနေတဲ့အဖွဲ့အစည်းတွေရဲ့ဒီတပ်ပေါင်းစုပုံစံမျိုးသွားနေတဲ့ပုံစံကသူ့အနေသူဒီ flow ကမိနေပြီပေါ့နော်အဓိကလိုအပ်ချက်ကဒီတက်အောင်မြင်မှုတွေထပ်ရဖို့ဆိုရင်တော့အဲလက်နက်ကမလိုတော့ဘူးလို့ပြောလို့ရတယ်ပေါ့နော်အဲလက်နက်ကထိုက်တဲ့ရန်သူလက်နက်ကိုလက်နက်ပုံစံမျိုးနဲ့ထိုက်တဲ့ဟာတွေရှိနေပြီအဓိကခဲရန်ပေါ့ခဲရန်သာလုံလောက်တဲ့ခဲရန်သာအဲပံ့ပိုးပေးနိုင်မယ်ဆိုရင်ခရီးဒီဒီနှစ်ထဲမှာတင်ကိုပဲတပြည်နယ်လုံးလွတ်မြောက်အောင်ဆွမ်းဆောင်နိုင်မယ့်အခြေအနေမျိုးမြင်ရတာပေါ့နော်အဓိကတော့ခဲရန်ပေါ့ကျန်တဲ့အဖွဲ့အစည်းတွေရဲ့အတူတူမြင်နေရတယ်လေခရူမျိုးတမျိုးတင်းတော့မယ်တိုက်ပွဲတစ်ခုလုပ်တော့မယ်ဆိုအကုန်လုံးတပ်ပေါင်းစုတွေအကုန်လုံးပေါင်းပြီးတော့ခေါင်းဆောင်ခေါင်းဆောင်တွေမခေရခေါင်းဆောင်ဟာကလာလာတာခေါင်းဆောင်ဂျေဘီကခေါင်းဆောင်ဟာလား PDF ခေါင်းဆောင်နောက်ပြီးတော့ရှင်ဒီ GNDF ခေါင်းဆောင်တွေစုပြီးတော့ရှင်သူတို့တွေပေါင်းပြီးလုပ်နေတယ်ဆိုတော့မျက်လုံးနဲ့ကိုကအတူတူသူတို့နဲ့အတူတူနေတဲ့အတွက်မြင်နေရတဲ့အတွက်အဲ့ခေါင်းဆောင်ပိုင်းဆိုင်ရာတွေနဲ့အဖွဲ့အစည်းတွေရဲ့စည်းလုံးညီညွတ်မှုနဲ့အတူတူပူးပေါင်းသွားနေတဲ့ပုံစံကတော့ပြောစရာမရှိဘူးသူတို့တွေဟိုအရင်တော့ကမညီမညွတ်နဲ့အဖွဲ့တွေကွဲပြီးရှိနေတဲ့ကိစ္စတွေကအခုဒီနေ့ဒီချိန်မှာကျွန်တော်မျက်လုံးထဲမှာမမြင်ရတော့ဘူးအတူတူသူတို့တွေညီကိုလိုမိသားစုလိုအတူတူပေါင်းပြီးချနေတာတွေမြင်ရတယ်အဓိကလိုအပ်ချက်ကတော့ငွေပေါ့လေဒါစစ်တိုက်တဲ့ဆိုတာပတ်စံတွေအများကြီးတုံးရအောင်အဲ့တော့ငွေအင်အားသာသူတို့အတွက်လိုအပ်တဲ့ခဲရန်ပေါ့ခဲရန်အင်အားသာပံ့ပိုးပေးနိုင်ရင်တော့တိတ်မကြခင်မှာပဲ Kirini တပြည်နယ်လုံးလွတ်မြောက်မဲ့အခြေအနေကိုရောက်သွားနိုင်တယ်ပေါ့အဓိကကဒေါ်လန်ကြီးကပတ်စံနဲ့ရင်းပြီးတော့သွားရတာ哦ငွေခင်းပြီးသွားရတာ哦အဲ့တော့ကျွန်တော်တို့ကလက်ရှိအစိုးရပေါ့လေလက်ရှိဟိုပါပေါ့လက်ရှိဒေါ်လန်ကြီးအစိုးရပေါ့နော် NUG ဆိုလို့ရှိရင်လည်းသူကဒီပြည်သူရဲ့ရန်ပုံငွေပြည်သူရဲ့အလှူငွေနဲ့ပဲယက်တည်ရတာ哦လက်ရှိဟိုပါပေါ့အခွန်ခါရရတယ်လို့ကိုထိန်းချုပ်ထားတဲ့မျိုးတွေကနေခွန်ခါရတယ်ဆိုတာတမန်ကန်လုံးရဲ့ဟာနဲ့တွက်ကြည့်မယ်ဆိုရင်နေရတာပေါ့နော်တကယ်လို့အဲ့လိုမျိုးမဟုတ်အဲ့လိုမျိုးကြီးတကယ်ပြည်သူရဲ့အခွန်ခါတွေနဲ့အစိုးရဆိုတာပြည်သူအခွန်ခါနဲ့ယက်တည်ရတာအဲ့အခွန်ခါဆိုတာလည်းအများကြီးလောက်လောက်လာရတာမဟုတ်ပြည်သူတွေလှူတဲ့ပတ်စံတွေပဲသွားနေရတာဖြစ်တဲ့အတွက်တော့ဒီ campaign ဒီ campaign တွေကနေပြီးလို့ရှိရင်ဒေါ်လိုင်းစားတွေကနေ campaign တွေကိုပြည်သူတွေကပါဝင်ခဲ့ကြတယ်အဲ့ပါဝင်ခဲ့ကြလို့လည်းအဓိကထောက်ဖို့တတ်တာတွေပေါ့သူတို့တွေပါဝင်ခဲ့ကြလို့လည်းဒေါ်လိုင်းကြီးကဒီနေ့ဒီချိန်ထိအသက်ဆက်ရှိနေနိုင်တာပေါ့လေတကယ်လို့ဆိုသူတို့တွေသာအာရုံသွားခဲ့မယ်ဆိုလို့ရှိရင်တော့တေးကြတယ်ခပြတ်သွားနိုင်တာပေါ့နော်အဲ့ကကြတော့နိုင်ငံတကာမှာရောက်နေကြတဲ့အဲပြည်ဟိုအလူရှင်တွေနိုင်ငံတကာမှာရောက်နေကြတဲ့သူတွေကဒီတော်လန်ရေးအတွက်ကိုဟိုအားကျိုးမန်တက်နဲ့ဒီရန်ပုံငွေတွေကို project တွေကိုအကုန်လုံးဟိုဝင်ပြီးတော့ကူညီပေးနေတာဒီတော်လန်ရေးအတွက်အရန်ကိုပဲအရေးကြီးတယ်အဲဒါအဓိကကြတာပေါ့နော်ခုနပြောတဲ့အဲဘာပဲဖြစ်ဖြစ်စားဝတ်နေတိုင်းစားဝတ်နေရေးအရာရဲဘော်တွေရဲ့စားဖို့တောက်ဖို့ကိစ္စကလည်းပတ်စံနေပဲရက်တည်ရတာအဲ့တော့တိုက်ဖို့ခိုက်ဖို့ကိစ္စတွေကလည်းပတ်စံနေပဲရက်တည်ရတာဖြစ်တဲ့အတွက်ငွေသည်အရေးကြီးတယ်အဲ့တော့ငွေအရေးကြီးတာဖြစ်တဲ့အတွက် campaign လုပ်တဲ့ campaign တွေအကြီးကြီးဖြစ်စေသေးသည်ဖြစ်စေအဲ့ဒီဟာတွေမှာပြည်သူတွေကအရင်စတော်လိုင်းစတော့ကတော့စိတ်ဓာတ်ပိုင်းဆိုင်ရာတွေကတအားမြင့်တက်နေတော့အရန်နေကူကြနောက်ပိုင်းမှာတော့အရင်အားလောက်တော့မဟုတ်တော့ဘူးနည်းသွားတယ်ဆိုပေမဲ့လည်းလုံးဝကြီးပြတ်တောင်းရက်တောက်သွားပြတ်တောက်သွားတာမျိုးတော့မဟုတ်သေးဘူးပေါ့ဒါပေမဲ့လည်းပြည်သူတွေပါဝင်နေကြဆဲပဲဆိုတဲ့ဟာက
ရှိနေတယ်အဲ့အတွက်ဒီ campaign တွေဟာအရေးကြီးတယ်ကြီးသည်ဖြစ်စေတည်သည်ဖြစ်စေနိုင်သလောက်ပါဝင်ကူညီပေးဖို့လိုတယ်ကျွန်တော်တို့လိုလူမျိုးတွေတောင်ဒီလိုမြေပြင်ဒါရှေ့တန်းစစ်မျက်နှာပြင်နေရာတွေမှာတော့ကျွန်တော်တို့လာပြီးတော့နေနိုင်သိရင်ကြီးကွယ်မြက်ကွယ်မှာဟလာလေးပေးဆက်အောင်ပါဟလာအေးစေးစေးစားခြင်းနဲ့အစားအစာကိုမှားစားလို့ delivery နဲ့ဟလာမှားစားလို့ရနေတဲ့နေရာကနေတော့ကိုယ့်ရတရစာလေးတော့လကောင်းတပတ်စာလေးတော့လကောင်းလှူပြီးတော့ဒေါ်လာရေးကိုထပ်ကူမယ်ဆိုရင်တော့ပိုကောင်းတာပေါ့လေအားလုံးဒေါ်လာရေးကိုပြီးကျင်ကြရတယ်ဒေါ်လာရေးကိုအာဘယ်တော့ပြီးမှလဲဒေါ်လာရေးကိုမြန်မြန်ပြီးကျင်ကြရဆိုပေမဲ့ကိုကိုတိုင်းဒေါ်လာရေးကိုဘလောက်ထိပါဝင်တယ်လဲဆိုတာတွေကကြတော့ဘေကွန်ထုတ်ရမယ်ပါဇက်ကပဲ line ပေါ်မှာပဲဟာပြီးကျင်တယ်လို့အာဘာဖြစ်တယ်ညာဖြစ်တယ်ပြောနေသူကိုယ်တိုင်ဘယ်လောက်ထိဒေါ်လာရင်းမှာပါဝင်ခဲ့လဲဆိုတဲ့ဟာပေါ်မှာတော့မူတည်တာပေါ့လေအဲ့တော့ကျွန်တော်တို့တွေတော့မျိုးကျွန်တော်တို့တွေဆိုတာကနဲပါတယ်ခြေတန်းမှာတကယ်ဦးပဲအသက်ပေးပြီးတော့အသက်ပေးသွားကြရတဲ့ရဲဘော်တွေအများကြီးပဲကိုလည်းအင်ကဆွန့်လို့ပေးလိုက်ရတဲ့ရဲဘော်တွေလည်းအများကြီးပဲအဲ့ဒါမှအခုချိန်ထိကိုတိုက်ပွဲဝင်နေကြတဲ့ရဲဘော်တွေလည်းအများကြီးပဲသူတို့တွေကကျွန်တော်တို့အများကြီးပေးဆက်ထားတာတွေရှိတယ်ကျွန်တော်တို့ကမှတကယ်ကိုပဲအနေရှိတဲ့ဇုံတွေထိတ်ဆုံးမှာမျက်နှာချင်းဆိုင်မတွေ့ရပေမဲ့ကျွန်တော်တို့လည်းအနေရှိတဲ့နေရာမှာတော့ရှိနေတယ်ဆိုပေမဲ့လည်းသူတို့တွေကပိုတံပိုးပိတ်ဆက်နေကြတယ်သူတို့တွေအတွက်ကိုတော့ပြည်သူတွေအနေနဲ့ကြည်ကွယ်မြတ်ကိုရနေတော့ကြည်တင်တယ်ဒီတဲ့ပို့ပြီးတော့ကူညီပေးစေချင်တယ်ပေါ့လေအဓိကကတော့သူတို့တွေရဲ့သူတို့တွေကရဲဘော်တွေရဲ့ဟွာကဘာလဲဆိုတော့ပြဿနာတော့မဟုတ်ဘူးပေါ့နော်ရဲဘော်တွေမှာကြုံတွေ့နေရတဲ့ဟာသူတို့တွေကအဓိကကင်းမဆောင်ကျင်ဘူးသူကတိုက်ပဲတိုက်ချင်တာသူကစခန်းသိန်းတွေပဲသူတို့ကလူချင်းတယ်မျိုးသိန်းတွေပဲလူချင်းကြတယ်အဲအဲ့ဒီအချိန်မှာကင်းဆောင်ရတာလေးတွေကြာရင်ကင်းဆောင်တဲ့ရက်လေးတွေကြာလာရင်သူတို့တွေမှာနည်းနည်းညှို့ညင်လာတာမျိုးလေးတွေတွေ့နေရတာပေါ့နော်အဲ့လိုမျိုးကင်းပေါ်ရမှုလေးတွေကြောင့်လည်းကိုယ့်ဘက်ကကြာဆုံးခဲ့ရတာလေးတွေလည်းရှိတာပေါ့ရှိတယ်ဆိုတော့ရဲဘော်တွေကိုပြောချင်တာကတကယ်တမ်းကျတော့ဒေါ်လန်ရေးအတွက်စစ်သားတယောက်ဖြစ်ပြီးဆိုရင်စစ်စင်ရေးတခုမှာကင်းရအရေးကြီးတာရောဒီကင်းဆောင်တဲ့ဟာလေးတွေကိုရဲဘော်တွေမပေါ်ကြပါနဲ့ကင်းဆောင်တဲ့တာဝန်မှာပေါ်ရလိုက်တာနဲ့ကိုယ့်ရဲ့တက်ခွဲလားစစ်ကြောင်းလားတစ်ခုလုံးဒီလဲပျောက်သွားနိုင်တယ်အဲ့တော့အရေးကြီးတယ်ပေါ့နော်အဲ့တော့ရဲဘော်တွေအဲ့လိုကင်းဆောင်တဲ့ဟာလေးတွေကိုလည်းသတိရှိရှိနဲ့စောင့်ကြဖို့လိုတယ်နောက်ပြီးတော့အခုနာကဟုတ်ပြီပြီးတော့သူတို့တွေရဲဘော်တွေဒီရှေ့တန်းမှာသူတို့ဖြစ်တယ်လို့လဲနေတတ်တယ်ဖြစ်တယ်လို့လဲစားတတ်တယ်အဲထမင်းအဲမစားတဲ့နေတွေကြုံလဲသူတို့တွေအဆင်ပြေအောင်နေတယ်ဘာလို့ဆိုဒါဒီဘာလို့ဆိုသူတို့လေးစားရတယ်သူတို့ဒီတော်လန်ရေးကိုမြန်မြန်ပြီးကျင်တယ်တော်လန်ရေးကိုအောင်ကျင်တယ်အဲ့တော့သူတို့ဘဝအသက်တွေကိုပေးထားပြီးသားဖြစ်တဲ့အတွက်သူတို့ရဲ့စိတ်သက်ပိုင်းဆိုင်ရာတော့ကိုတို့ကပြောစရာမလိုဘူးချီကျူးပြီးသားပဲလေးစားပြီးသားပဲဒါမှမဟုတ်သူတို့မှာတခါတလေကြတော့လဲလူငယ်တဘာဝအရာတခါတလေမှလည်းတချို့ကိစ္စလေးတွေတချို့ကိစ္စတွေကို line ပေါ်မှာဘောမှာတချို့အကြောင်းအရာလေးတွေကိုယ့်ရဲ့စင်မြေပြင်ရှည်တန်းစင်မြေပြင်လိုနေရာမျိုးသွားနေတဲ့နေရာမျိုးလေးတွေမှာကော်မလိုလားအဖဲနဲ့တချို့ဟာလေးတွေရိုက်လိုက်မိတာတင်လိုက်မိလားလေးတွေကကိုယ့်အတွက်အားနေချက်ဖြစ်ရင်ဖြစ်သွားနိုင်တာလေးတွေဂယူဆိုင်ဖို့လိုတယ်။နောက်ပြီးလို့ရှိရင်လည်းရဲဘော်တွေအတွက်ဘယ်လိုခေါ်မလဲကိုတို့တွေအခုလက်ရှိဒီလိုနေရာမျိုးတွေထိရှိနေတာဒီသူတို့တွေကိုလေးစားလို့သူတို့တွေကိုတံပိုးထားလို့သူတို့တွေကိုကိုအဝေးကနေပတ်ဆံရှာပြီးတော့သူတို့တွေကိုပို့ပေးနေလို့ရတယ်အခုသူတို့နဲ့အတူတူနေတယ်သူတို့နဲ့အတူတူသွားတယ်သူတို့အတူတူတငယ်ချင်းလိုရင်းနှီးနေတယ်သူတို့နဲ့အတူတူအိတ်တယ်အတူတူချက်ပြုတ်စားတော့တယ်ဒါတွေနဲ့သူတို့ရင်းနှီးနေပေးတယ်ရင်းနှီးနေတယ်လိုအပ်တာတွေကူညီတယ်ငွေကြေးလဲငွေကြေးလဲအောင်မလို့ကြီးကအင်းကြီးတွေကြီးကအောက်ထုပ်တွေအဲတခါစာဝန်ကြီးရဲ့ကိစ္စမျိုးလေးလဲကိုနိုင်တဲ့လောက်လေးတွေကိုကူညီပေးနေတာတွေဒီသူတို့တံပိုးထားလို့ဖြစ်တဲ့အတွက်အဲကိုရိုလိုနောက်ကိုရနေကိုကြီးပံပိုးနေတဲ့ပြည်သူတွေလည်းအများကြီးရှိတယ်အဲ့တော့ရဲဘော်တွေအားမငယ်နဲ့စိတ်တမကြနဲ့နောက်မှသူတို့ချစ်ပြီးသားလေးစားပြီးသားပြည်သူတွေကအများကြီးရှိနေတယ်အဲ့တော့အဓိကကကိုအတန်နဲ့ကိုအဖွဲရဲ့ကိုစစ်ကြောင်းကိုတက်ခွဲကိုတက်စိတ်တရင်ရဲ့အဲတရင်ရဲ့လုံခြုံရေးအတွက်ဒီကင်းသည့်အရေးကြီးတယ်ကိုရဲ့လုံခြုံရေးကလည်းအရေးကြီးတဲ့အတွက်ဂရုစိုက်ကြပါသတိရှိကြပါလို့ပြောချင်တယ်အဲ့ဒါတော့ခုနအားလုံးကတော့ဒီစစ်ဘေးရှောင်တဲ့ဒုက္ခကတော့ခရီးနီမှမဟုတ်ဘူးလေ။စကိုင်းမှာလည်းဖြစ်နေတာ၊မကွေးမှာလည်းချင်းမှာအကောလုံးတနိုင်ကန်လုံးကစစ်ဘေးရှောင်ဒုက္ခတွေကတော့အတူတူပါပဲ။အဲ့တော့ခရီးနီကပြည်သူတွေကိုပဲရွေးပြီးတော့ကျွန်တော်မပြောလို့ပါဘူး။တနိုင်ကန်လုံးမှာကြုံတွေ့နေရတဲ့ဒါစစ်ဘေးရှောင်နေရဲ့ဘဝတွေဒီအဲကျွန်တော်တွေ့နေတာပဲစစ်ဘေးရှောင်ကန်နေမှာတွားရင်ဟ
ဟလာသူတို့တွေအမှတချို့နေရာတွေဆိုရေရှားပါတဲ့အတွက်ဒီအိမ်တွေမှာလူ၄ယောက်ရှိတယ်ဆိုလို့ရှိရင်ရေကခွဲတန်းနေရတယ်ပိုယူလို့လည်းမရဘူးကိုယ်မှာရေခိုင်းရှိလို့ပေပါကြီးရှိလို့လည်းပေပါတဲ့ပြည့်အောင်ဖြည့်လို့မရဘူးရတဲ့ခွဲတန်းနေရတဲ့အချိန်မှာလူ၄ယောက်ရှိရင်ဒီနေ့ရတဲ့ခွဲတန်းရတစ်ယောက်ကပဲရေချိုးရမယ်ဆိုရင်နောက်၃ယောက်ကဒီနေ့ရေချိုးလို့မရတဲ့အဖြစ်မျိုးတွေလည်းမြင်နေကြုံတွေ့နေရတော့စိတ်လည်းမကောင်းဘူးပေါ့လေအဲ့တော့လေကျွန်တော်တို့ကအကြောင်လဲဒီလိုမျိုးစစ်ပေးရှောင်တွေကတနေ့တစ်နေ့များလာတယ်အဲ့တော့စားဝတ်နေရေးကိစ္စတွေကလည်းခက်ခဲလာတယ်နေထိုင်ရေးလည်းခက်ခဲတယ်ဒီလိုဟာမျိုးတွေကတော့ဒါကျွန်တော်တို့ဒါကိုမကြော်ဖြတ်လို့တော့မရဘူးပေါ့ဒါကိုရင်ဆိုင်ကြော်ဖြတ်ရမှာဒါမကြုံခြင်းပင်မဲ့လဲကြုံနေရပြီရောအဲ့တော့ဒီလိုကိစ္စမျိုးတွေအမြန်ဆုံးဟိုဂင်းငိမ့်မှုဆိုတာအာဏာရှင်မရှိမှဖြစ်မှာဒီတရင်နေဒီစစ်တပ်ဒီနိုင်ငံရေးကနေအပြီးတိုင်နောက်ဆုတ်သွားမှဖြစ်မှဖြစ်တဲ့အတွက်ဒီအာဏာရှင်ကိုပြုတ်ကြဖို့ဟိုလှုပ်ကြတဲ့ခီးစင်မှာပေါ့ဒီလိုမျိုးဒုက္ခတွေကတော့ကျွန်တော်တို့ကြုံတွေ့ရမယ်အဲ့တော့အဲ့အတွက်လဲကျွန်တော်စိတ်မကောင်းဘူးအားကြောင့်လဲကျွန်တော်နိုင်တဲ့လောက်လဲကူညီနေတာဖြစ်တဲ့အတွက်အထိုက်လျောက်တော့ကျွန်တော်ဒုက္ခခံကြရအောင်မယ်အချိန်တစ်ခုတော့ပေးကြရအောင်မယ်ပြီးရင်တော့ကျွန်တော်အကောင်းဆုံးနေ့တွေတော့တာယာတဲ့နေ့တွေကျွန်တော်အဆင်ပြေတဲ့အချိန်ကိုအိမ်ကိုကိုယ်တိုင်တကားဖွင့်ပြီးပြန်မယ်နေ့တွေတော့မကြခင်ရောက်တော့မှာပါလို့ပြောချင်ပါတယ်